ဒီနှစ်တကြံပွဲတော်ကာလမှာကိုဗစ်ကရောဂါမတိုင်ခင်ကလို့အာနာသိန်းကာလမတိုင်ခင်ကလို့နှစ်တကူရေကစားပွဲတော်ကိုနှဲပြော်မှာမဟုတ်ပဲဆရာနာသိန်းနာကိုစန့်ကျင်ကန့်ကွက်တဲ့တော်လန့်တကြံအဖြစ်ပုံစံအမျိုးမျိုးနဲ့ဆက်ပြီးတော့ဆန္ဒပြသွားမယ်လို့မန္တလေးနဲ့မုံရွာမြို့တွေကဆန္ဒပြပွဲတွေကိုဥဆောင်နေသူနှစ်ဦးကပြောပါတယ်လက်ရှိမှာအပြင်းထက်အကြမ်းဖက်ပစ်ခတ်ဖြိုခွဲနေတာကြောင့်ကြောက်ရွံ့အပြော့အာရုံလာသူတွေအတွက်လဲမန္တလေးကဆန္ဒပြပွဲဥဆောင်သူတူဖြစ်တဲ့ကိုတေစာဆန်းနဲ့မွန်ရွာကဆန္ဒပြပွဲဥဆောင်သူဖြစ်တဲ့ကိုဝင်းမိုးနိုင်တို့ကအမှားစကားပါထားပါတယ်သူတို့ကိုတော့ကိုကြော်ကြော်တင်ကဆက်တွေ့မင်းမြန်ဆွေးနွေးထားပါတယ်ရှင်ကိုတေစာဆန်းနဲ့ကိုဝင်းမိုးနိုင် VOE နဲ့ဆက်တွေ့ဆွေးနွေးခွင့်မင်းမြန်ခွင့်ပြုတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာအရင်ဆုံးကျွန်တော်ကိုတေစာဆန်းအဖြေနဲ့ကျွန်တော်စားလိုက်ပါမယ်လာခုဆန္ဒပြပွဲတွေတောက်လျှောက်မှာဖြိုခွဲတာတွေကလည်းပဲတော်တော်ပြင်းပြင်းထန်ထန်ရဲရဲဆက်ဆက်ကိုဖြိုခွဲနေတာပါဒါကိုယ်တိုင်ကြုံတွေ့နေတဲ့လူတွေကပိုသိပါတယ်ကျွန်တော်ကတော့ပြောစရာမလိုပါဘူးဆိုတော့ဒီလောက်ထိရဲရဲဆက်ဆက်အကြမ်းဖက်ပစ်ခတ်ဖြိုခွဲဖမ်းဆီးလုပ်နေတဲ့ဂျားတွေကခင်ဗျားတို့တွေဘယ်လိုတတ်တိမျိုးနဲ့ဒီဆန္ဒပြပွဲတွေကိုဆက်လုပ်နေတာလဲဗျမကြောက်ကြဘူးလားကိုဒီဇာဆန်းအဲ့တော့အကိုရာဟိုပေါ့တတ်တိဆိုရတဲ့ကျွန်တော်ကတော့ဒီနေရာမှာဘာပြောကျင်လဲကျွန်တော်ကဟိုယုံကြည်ချက်ခံယူချက်လို့ပဲကျွန်တော်ကပြောကျင်တယ်ကျွန်တော်တို့ကဘာကိုယုံကြည်လို့ဒီအရေးတော်ပုံကိုဆင်နွှဲနေလဲဆိုတော့ကျွန်တော်တို့ကဒီအာနာသိမ့်မှုဆိုတဲ့အာတမလောက်ရက်ကိုကျွန်တော်တို့ဘယ်လိုမှလက်ခံလို့မရဘူးကျွန်တော်တို့ကဒါကိုလက်ခံလိုက်မယ်ဒါဒီအာနာသိမ့်တာကိုကျွန်တော်တို့ကခေါင်းငုတ်ဟာလာဒူးထောက်အရှုံးပေးလိုက်မယ်ကျွန်တော်တို့ဒီတိုင်းတိတ်တိတ်ဆိတ်ဆိတ်တွွေ့ဝေဝေနေလိုက်မယ်ဆိုရင်ကျွန်တော်တို့ရဲ့ပစ္စုပ္ပန်နဲ့အနာဂတ်အတွက်အထူးသဖြင့်ကျွန်တော်တို့လူငယ်တွေနောက်ကျွန်တော်တို့နောက်လာမယ့်မျိုးဆက်တွေရဲ့ဒီအနာဂတ်တစ်ခုလုံးကိုနော်ဒုက္ခပင်လယ်ဝေစင်မဲ့လောက်ရဲ့ကြီးကိုကျွန်တော်တို့ကခေါင်းငုတ်အရှုံးပေးလိုက်တယ်ဆိုဖြစ်သွားမှာကျွန်တော်တို့လုံးဝလက်ခံလို့မရဘူးဒါအကြောင်းကျွန်တော်တို့ဒီယုံကြည်ချက်ဒီယက်တီချက်အကြောင်းကျွန်တော်တို့ကဒီအာတမလောက်ရဲ့ဖြစ်တဲ့အာနာသိမ့်မှုကိုကျွန်တော်တို့ကအစွမ်းကုန်တွန်းလန့်ဆန့်ကျင်တော်လန့်နေရခြင်းပဲဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ကိုဝင်မူးနိုင်ရောမဆိုးရင်မူလားကြောက်စိတ်မဝင်ဘူးလားဟုတ်ကဲ့ဟိုဥပမာလေးပြောရရင်တော့ကျွန်တော်တို့အဲ2014လောက်ကစပြီးကျွန်တော်လည်းနိုင်ငံရေးလှုပ်ရှားမှုတွေမှာစဆောင်ရတဲ့အချိန်မှာအဲဒီလိုထောင်တန်းကြတာမျိုးကျွန်တော်အနေနဲ့အတွေ့အကြုံတစ်ချိန်မှမရှိသေးပါဘူးဆိုတော့ထောင်ထဲမှာဘယ်လိုရင်းနှိမ့်မနှိမ့်ဆက်ခံရတဲ့စီကြောရေးမှာနိုင်ငံရေးလှုပ်ရှားမှုတွေကိုစစ်အုပ်စုကအဲဘယ်လိုမျိုးရရဆက်ဆက်ဖိနှိပ်လေးရှိရဲဆိုတာကိုကျွန်တော်တို့စာတွေ့ရပဲကျွန်တော်သိရပါ1988နဲ့ဂျာကာလာတွေတောက်လျှောက်မှာကျွန်တော်ရဲ့ရှေ့ကမျိုးဆက်တွေဘယ်လိုရင်ဆိုင်ခဲ့ရလဲဆိုတော့စာတွေ့သိရတဲ့အချိန်မှာပုံမှန်လင်းလင်းပြောရရင်ကျွန်တော်လူငယ်တယောက်အနေနဲ့ကြောက်ပါတယ်ဟိုကျွန်တော်အနေနဲ့ဆိုရင်အဲလူငယ်ပိုင်းဖြစ်တယ်ကျွန်တော်ရှေ့ဆက်သွားခြင်းနဲ့ကျွန်တော်ရဲ့အိမ်မက်တွေရှိတယ်ပန်းနိုင်တွေရှိတယ်ကျွန်တော်သွားခြင်းနဲ့လမ်းကြောင်းတွေရှိနေတဲ့အချိန်မှာဒီလိုဘဝကြီးနဲ့ကျွန်တော်ဆုံးသက်တော့တယ်အတန်ကြောက်ပါတယ်အဲသို့တော့ကျွန်တော်ကိုယ်တိုင်ကဒီဆယ်ကိုရဲ့ဆယ်တော်သက်ဘဝကိုအမှောင်ခက်မှာဖြတ်တန်းခဲ့ရတယ်ဆေးဟုတ်ချုပ်ရေးကာလမှာဖြတ်တန်းခဲ့ရတာဖြစ်တယ်အဲ့ဒီကျွန်တော်တို့ဖြတ်တန်းခဲ့ရတဲ့ကာလမှာကျွန်တော်တို့လူငယ်တွေကျွန်တော်တို့မျိုးဆက်တွေဟာဘယ်လိုမျိုးအမှောင်ခေတ်ကြီးထဲမှာနေခဲ့ရလဲဆိုတာကျွန်တော်တို့ကိုယ်တိုင်ဖြတ်တန်းခဲ့ပြီးသားဖြစ်တယ်။အဲ့ဒီအတွက်အဲ့ဒီကာလတစ်ခုကိုကျွန်တော်တို့ပြန်မရောက်ချင်ဘူး။ဒါပထမတစ်ချက်။နောက်တစ်ချက်ကတော့စောစောကကိုဒီစာပြောတဲ့အတိုင်းပဲ။ကျွန်တော်တို့ခေတ်မှာဒီလိုမျိုးဓမ္မနဲ့အတ္တမတိုက်ပွဲကြီးကတိုင်းပြည်အနာဂတ်နဲ့ရင်းပြီးတော့ကြုံနေရတဲ့အချိန်မှာကျွန်တော်တို့မလုပ်ရင်ဘယ်သူတွေလုပ်ရမှာလဲ။ဆိုတော့အဲ့ဒီမိကုံးဝင်လာတိုင်းကျွန်တော်တို့စိတ်ထဲမှာမတိမတာဖြစ်စေတိတိတတဖြစ်စေဝင်နေရဲ့ကြောက်စိတ်တွေကိုအလိုလိုတွန်းဖယ်ပြီးသားဖြစ်သွားတယ်ကျွန်တော်တို့အဲယုံကြည်ချက်တစ်ခုနဲ့နေဦးတော်လိုင်းအောင်ရမယ်ဆိုရယ်စိတ်နဲ့ပဲရှေ့ဆက်ပါတယ်ခင်ဗျဟုတ်ကဲ့ဗျာဆိုတော့အခုဆိုရင်ကိုတေစာဆန်းဆိုရင်ဒါမန္တလေးဘက်မှာဟလာကိုဝင်မိုးနိုင်ဆိုရင်မုံရွာမှာဒင်မကတော့ကိုတေတာမာရင်မကတော့ညတို့နှစ်ယောက်စလုံးကနိုင်ငံတော်ကလူတွေကတည်တဲ့လူတွေဖြစ်နေပြီပြောရရင်တော့ခင်ရှားလာပြီပေါ့နော်ဆိုတော့အဲ့ဒီလိုထင်ရှားလာတာနဲ့အမျှကိုယ်တိုင်အတိန်အဆောင်ဖြစ်မဲ့အန်ဒရယ်ကလည်းပူကြီးလာတယ်လို့ကျွန်တော်ကိုယ်တိုင်အဲ့လိုမြင်မိပါတယ်အဲ့ဒီအတွက်ကောကိုဒီဇာဆန်စိုးရင်စိတ်ရှိပါသလားကိုရောပြင်ဆင်ထားပါသလားအဲ့တော့ညာပြောရရင်ကျွန်တော်တို့ဒီအာနာရှင်စနစ်ကိုဒီစစ်အာနာရှင်ကိုကျွန်တော်တို့ဆန့်ကျင်ပြီးတော်လှန်ပြီးဆိုကြရဲကကျွန်တော်တို့မှအားလုံးပါเนาะဒီအရေးတော်ပုံမပါဝင်ဆင်နွှဲနေတဲ့လူတဦးချင်းတယောက်ချင်းနိုင်ငံသားတဦးချင်းတယောက်ချင်းမှာကျွန်တော်တို့ဒီဖြစ်နိုင်ခြေရှိတဲ့အန်ဒရယ်တွေအတိန်ဆောင်တွေကများစွာရှိပါတယ်ကျွန်တော်တို့ရဲ့မှာမဟုတ်ပါဘူးအဲ့တော့ကျွန်တော်အနေနဲ့ပြောရမယ်ဆိုရင်တော့ကျွန်တော်ဒီအာနာသိမ့်မှုလောက်ရက်ကိုအာနာရှင်စနစ်ကိုစပြီးတော့เนาะတွန်းလန်တော့မယ်ဆိုတဲ့
ဒီဖေဖော်ဝါရီတရက်နေ့စစင်းစားကြတဲ့ကျွန်တော်ကိုယ်တိုင်လည်းအေးအေးဆေးဆေးစဉ်းစားပါတယ်။နောက်ကျွန်တော်ရဲ့မိသားစုနဲ့လည်းကျွန်တော်တိုင်ပင်ပါတယ်။အဲ့တော့ပြောရရင်ကျွန်တော်တဦးချင်းတယောက်ချင်းအတွက်ကတော့ကျွန်တော်ကဒီအာနာရှင်စနစ်ကိုအမြင့်ဖြတ်ချေမှုမှုရာအတွက်ကျွန်တော်အသက်နဲ့ခန္ဓာထိကျွန်တော်အသက်ထိကျွန်တော်ပေးဆက်ဖို့ပါဝင်ဖို့ကျွန်တော်ကဆုံးဖြတ်ထားပြီးသားပါ။ဒီအတွက်လည်းကျွန်တော်ကဒီကျွန်တော်ရဲ့မိသားစုနဲ့လည်းကျွန်တော်တိုင်ပင်ထားပြီးသားပါ။အဲ့တော့ပြောရရင်ကျွန်တော်တို့ကဒီအာနာရှင်စနစ်ကိုတွန်းလှန်ဖို့အခုချိန်မှာကျွန်တော်တို့ကြောက်ရွံ့နေမယ်ဆိုရင်ကျွန်တော်တို့သိကြရတယ်ကျွန်တော်တို့ကဒီအကြောက်ခစ်ထဲမှာကျွန်တော်တို့1988လို့ဟဟလား1962ခုနှစ်လို့အကြောက်ခစ်ထဲမှာနောက်ထပ်မျိုးဆက်တစ်ဆက်နှစ်ဆက်ကျွန်တော်တို့မသိမချင်းကျွန်တော်တို့သိတဲ့အထိသွားရတော့မယ်ကျွန်တော်တို့ကဒီအချိန်မှာကျွန်တော်တို့တစ်ခုခုကိုတွေးဝေးနေမယ်တုံဆိုင်နေမယ်ဆိုကျွန်တော်တို့နောက်ထပ် level ကျွန်တော်တို့ဒီလိုမျိုးအမှောင်ခစ်ထဲမှာပဲကျွန်တော်တို့ကနေရတော့မယ်အဲ့တော့ကျွန်တော်အတွက်ကတော့ကျွန်တော်တဦးချင်းတယောက်ချင်းအတွက်ကျွန်တော်အသက်နဲ့ခန္ဓာတီဃာနေသူရဲ့ဒီအာနာရှင်စနစ်ကိုစစ်အာနာရှင်စနစ်ကိုတွန်းလှန်တိုက်ဖြတ်ဖို့ရတဲ့ကျွန်တော်ကစဉ်းစားထားပြီးသားပိုင်ဖြတ်ပြီးသားဖြစ်ပါတယ်ကျွန်တော်ဒီ55တန်းသောပြည်သူတွေရဲ့ပြစ်ဆုတ်ပန်းနဲ့အနာဂတ်အတွက်ကျွန်တော်တို့လိုချင်တဲ့ဘုံရည်မှန်းချက်ပန်းတိုင်အတွက်ကျွန်တော်တို့မသွေးမသွေးဆက်လက်ပြီးတော့ချီတက်နေမှာဖြစ်ပါတယ်ခင်ဗျာကိုဝေမိုးနိုင်ရောကိုကိုတိုင်းတိန်းဆောင်ဖြစ်မှာဆိုရင်စိရှိသလားအဲ့ဒီအတွက်ရောကိုပြင်ဆင်ထားပါသလားဟုတ်ကဲ့ဟိုအမှန်တိုင်းပြောရင်တော့စောစောကပြောခဲ့တယ်လို့ပဲဟိုကျွန်တော်လူငယ်ဘဝမှာပဲရှိနေသေးတယ်ဒီလိုချင်းနေဇိုးတစ်ခုနဲ့ကြုံရပြီးတော့ဘဝဆုံးသွားမယ့်အနေအထားမျိုးကျွန်တော်အနေနဲ့ဆိုရခဲ့သို့တော့စောစောကပြောခဲ့တယ်လို့ပဲကျွန်တော်တို့အဲ့ဒီအရာထက်ပိုကြောက်ရမယ့်အချိန်တွေတစ်ခုကိုကျွန်တော်တို့ကရင်ဆိုင်နေရတာဖြစ်တယ်ဟိုစစ်အာဏာရှင်အုပ်စိုးမှုအောက်မှာကျွန်တော်တို့တပ်တွေဘဝတွေဟာဘယ်လောက်ထိအနိုင်ကျင့်ခံရတယ်ဒီဘာနောက်ဆက်စော်ကခံရတယ်ဆိုတာကျွန်တော်တို့တမိုင်းမှာတက်တည်ထင်ရှားဖြစ်ခဲ့ပြီးဖြစ်တယ်။အဲ့ဒီအတွက်ကျွန်တော်တို့ဘလောက်ပဲအဲဒီလမ်းကိုရှောက်မယ်ဆိုကြတဲ့ကကျွန်တော်တို့ဘယ်လိုခက်ခဲကြီးကြုံရမယ်ဆိုတာကျွန်တော်တို့ရှေ့မှာလည်းတမိုင်းသင်ခန်းစာတွေရှိပြီးသားဖြစ်တဲ့ကောင်းကောင်းသဘောပေါက်ခဲ့ပြီးဖြစ်တယ်။ဆိုတော့ဒီလမ်းကိုဆောက်ရှောက်ခဲ့တာဟိုကျွန်တော်တို့ဟိုအခုလိုမျိုးနာမည်ကြီးဖို့ရည်ရွယ်ခဲ့တာမဟုတ်တော့လေပဲကျွန်တော်တို့အချိန်တွေတစ်ခုရကျွန်တော်တို့လူတည်များလာတဲ့အခြေအနေမှာကျွန်တော်တို့ရဲ့အသက်အန္တရာယ်တွေနဲ့ပတ်သက်ပြီးတော့အလူတော်တော်များများကလည်းဆိုရင်လာကြတယ်ဟိုတိုင်းဝိုင်းတွေကလည်းပြောကြဆိုကြတာရှိသို့တော့ကျွန်တော်မြင်တာကတော့အခုမြန်မာပြည်မှာဒီနေ့ချိန်ထိပဲကျွန်တော်လူ600ကျော်အသက်တွေပေးခဲ့ရပြီဖြစ်ပါတယ်ဆိုတဲ့အတွက်ကျွန်တော်နားလေတာကတော့ဒီຫນွေဦးတော်လိုင်းရေးမှာကျွန်တော်တို့ရင်းနှီးရတာတွေပေးဆက်ရတာရှိပါလိမ့်မယ်ဒီအတွက်လည်းကြီးစံနေမှာနံပါတ်တွေမှတ်ပုံတင်နေမေးပြီးတော့လာတာမဟုတ်တဲ့အတွက်ကျွန်တော်တို့အချိန်နေအချိန်ခါဆိုတာလေတစ်ချိန်မဟုတ်တစ်ချိန်ရောက်ကောင်းရောက်လာပါတယ်ဆိုတဲ့အတွက်စထွက်ခရေကတော့ဒီလမ်းကြောင်းအလုံးကိုကျွန်တော်တို့ကြိုတွေးပြီးတော့ပြင်ဆင်ထားပြီးဖြစ်တယ်ကျွန်တော်တို့လှုပ်ဆရာရှိတာကိုအသက်နဲ့ခန္ဓာတည်မြဲသေးပြီပေါ့နော်ကိုဒီစာပြောသလိုပဲလှုပ်ဆရာရှိတဲ့လမ်းကြောင်းကိုပဲကျွန်တော်တို့ဆက်လျှောက်သွားခြင်း ਨੇ အဲ့ဒါကပဲကျွန်တော်တို့တွေရဲ့တမိုင်းမှတ်ချက်ဖြစ်လိမ့်မယ်လို့ယူဆပါတယ်ခင်ဗျဟုတ်ကဲ့ဗျာအခုဆိုရင်ဒါကြံပွဲတော်ကာလရောက်ပြီပေါ့နော်ကြံပွဲတော်ကပြီးခဲ့တဲ့နှစ်ကလည်းပဲကိုဗစ်ကြောင့်ကြံပွဲတော်စီစကားကမရှိခဲ့ဘူးဒီမတိုင်ခင်နှစ်တည်းကတော့ဒါကြံပွဲတော်ဆိုတာမန်လေးကြံဆိုတာလည်းအင်မတန်တနိုင်ငံလုံးကလူတွေတိတ်ပြီးတော့ပါဝင်ခြင်းနဲ့ပျော်ရွှင်ခြင်းနဲ့ပွဲတော်ကြီးဆိုတော့ဒီနှစ်မှာကတော့ကျွန်တော်တွေ့နေရတာအခုဟလာပျော်ဝဲရှင်ပွဲတွေမလုပ်ဘူးကြံပွဲတော်မှာကြံပွဲတော်ကာလအတွင်းမှာပုံစံတစ်မျိုးနဲ့တပိတ်ပေါက်တာတွေဆန္ဒပြတာတွေဆက်လုပ်သွားမယ်ဆိုပြီးကျွန်တော်ပြောတော့ဆိုတာတွေ့ရပါတယ်ဆိုတော့ကူလီဇာဆန်ကြံပွဲတော်အတွင်းမှာလူဆောင်မှာအတွင်းနဲ့ပတ်သက်လို့ဘာများပြောလို့ရပါမလဲခင်ဗျာပြောလို့ရသလောက်ဟုတ်ကဲ့အဲ့တော့ဟုတ်ပါတယ်ကျွန်တော်တို့ကြံအခါတော်ဆိုတာကတော့ကျွန်တော်တို့ပုံမှန်အားဖြင့်ပုံမှန်အချိန်နှီးမှာဆိုတော့ကျွန်တော်တို့တိုင်းပြည်ရဲ့နော်ပြည်သူပြည်သားတွေအတွက်အင်မတန်ကျွန်တော်တို့ဒါထူးမြတ်တဲ့အချိန်ခါပေါ့အနားယူတဲ့အချိန်ကျွန်တော်တို့နော်ဒီအပန်းဖြေတဲ့အချိန်ပေါ့သို့တော်ကျွန်တော်တို့ဒီနှစ်ကြံကတော့ဒါအားလုံးလည်းတည်ပြီးသားပါကျွန်တော်တို့ဒါဒီဘလို့မှကျွန်တော်တို့ပျော်ပါနေရမယ်အပျော်ကြံမဟုတ်ဘူးဆိုတော့ကျွန်တော်တို့အားလုံးနားလည်ထားပြီးသားပါနော်လူတဦးချင်းတယောက်ချင်းရောနားလည်ထားပြီးသားပါကျွန်တော်တို့ဒီຫນွေဦးတော်လန်ရေးမှာကျွန်တော်တို့ပေးဆက်ခဲ့ရတဲ့ကြဆုံးခဲ့ရတဲ့လူက900ကျော်ရှိပြီအချင်းကြနေတဲ့ကျွန်တော်ထောင်ကြနေတဲ့ပုဂ္ဂိုလ်ပေါင်း3000ကျော်သွားပြီเนาะကျွန်တော်တို့တခြားထိကနစ်နာရတဲ့ပုဂ္ဂိုလ်တွေလည်းအများကြီးရှိတယ်အဲ့တော့ကျွန်တော်ဒီလူတွေရဲ့အသက်တွေသွေးတွေချွေးတွေကျွန်တော်တို့မပြည့်ပြတ်သေးတဲ့အရေးတော်ပုံကြီးကိုကျွန်တော်တို့เนาะစိတ်မှာရှိတော့အပြင်ကျွန်တော်တို့ဒီတကြံဒီကျွန်တော်တို့အပျော်တကြံပျော်စရာတကြံလုံးဝမဟုတ်ပါဘူးကျွန်တော်တို့အတွက်ကတော့ဒီတကြံဒီတော်လန်တကြံဒါဖြစ်တယ်အဲ့တော့ကျွန်တော်တို့ဘာကိုတော်လန်ရမလဲကျွန်တော်တို့ဒီစစ်အာဏာရှင်ကိုဒီအာနာသိမ့်မှုကိုဒီကျွန်တော်တို့အကျန်းဖက်အာနာသိမ့်စစ်ကောင်စီကိုကျွန်တော်တို့ဆက်လက်တော်လန်းနေရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကကြံအခါတော်အတွင်းမှာလည်းပဲကျွန်တော်တို့အခုရက်90ကျော်ကျွန်တော်တို့
ပြသပြီးသားကျွန်တော်တို့ရဲ့ရေတော်ပုံအတိုင်းပဲကျွန်တော်တို့ဆက်လက်ပြီးတော့အာနာရှင်ကိုတော်လန်းနေရမယ်ခုခံနေရမယ်တော်လန်းသောတကြံဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့အနေနဲ့ကတော့ဒီတကြံကာလအတွင်းမှာလည်းပဲကျွန်တော်တို့တကြံတပိတ်တွေကိုကျွန်တော်တို့ပုံစံမျိုးစုံနဲ့တကြံနဲ့စီရောလိုက်ဖက်တဲ့ပုံစံမျိုးစုံနဲ့ကျွန်တော်တို့ဆက်လက်ပြီးတော့ကျွန်တော်တို့ရဲ့အရေးတော်ပုံကိုဆက်လက်ဆင်နွှဲနေကြမှာဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ကိုဝင်မူဝင်မူနိုင်လို့ရောမုံရဘက်မှာရောဘယ်လိုများပြင်ဆင်ထားပါသလဲဟုတ်ကဲ့ဟိုကိုတီစာဆန်းပြောသွားသလိုပါပဲဒါကျွန်တော်တို့ဒီမြန်မာတနိုင်ငံလုံးကဒီမြို့ကြီးတော်တော်များများကတပိတ်ကော်မတီတွေဆွေးနွေးနိုင်ပြီးတော့ကျွန်တော်ဒီတကြံကိုတော်လန်တကြံဆိုတဲ့ပုံစံမျိုးနဲ့တရချင်းစီလိုက်လှုပ်ရှားမှုပုံစံမျိုးမျိုးကျွန်တော်ဆောင်ရွက်တော့ရှိရဲ့ရေဘူးရအဖြစ်တော့ကျွန်တော်တို့ကဒါဒီကာလမှာကျွန်တော်တို့တကြံဆိုတာကအများသောအဖြစ်တော့ကျွန်တော်ပျော်ကြပါကြတယ်နှစ်သစ်ကိုကြိုးကြတယ်မင်္ဂလာယူကြတဲ့အချိန်ဖြစ်တယ်ပေါ့နော်ဆိုတော့ဒီကာလမှာကျွန်တော်တို့အနေနဲ့တော်လန်ရေးသဘောဆောင်နဲ့အသွင်ဆောင်နဲ့လှုပ်ရှားမှုတွေတော်လန်တန်ချက်တွေတော်လန်ရေးသဖြင့်တွေဆိုကြမယ်လမ်းမောလှုပ်ရှားမှုကိုလည်းဆက်ပြီးတော့တတ်နိုင်ကြများအချိန်ဆက်ထိန်ပြီးတဲ့အခါကျတော့တကြံကိုဆင်နွှဲမယ်အဲ့ဒီလိုနဲ့ကျွန်တော်တို့နှစ်သစ်ကိုကြိုးဆိုခြင်းနဲ့ကျွန်တော်တို့ຫນွေဥတော်လန်ရေးကရေရှည်သွားရမှာဖြစ်တဲ့အတွက်နှစ်ဟောင်းနဲ့နှစ်သစ်အကူပြောင်းကာလမှာလည်းတော်လန်ရေးအချိန်ဟုတ်မပြတ်စေဘဲနဲ့ကျွန်တော်တို့ရှေ့ဆက်ပြီးတော့ကျွန်တော်တို့ခြေတက်ခြင်းနဲ့နှစ်သစ်မှာနှစ်စန်းတရက်နေ့လိုမျိုးနှစ်သစ်ကာလမှာလည်းကျွန်တော်တို့တော်လန်ရေးရှေ့ဆက်ခြေတက်ရမယ်လမ်းခရီးကိုအရေးတော်ပုံအောင်မြင်ပေါက်မြောက်တဲ့အထိကျွန်တော်တို့ဆောင်ရွက်နိုင်ဖို့အတွက်ဆုတောင်းမေတ္တာပို့သကြမယ်အစရှိစဉ်ပုံသဏ္ဍာန်မျိုးမျိုးနဲ့တော့ကျွန်တော်တို့ဟိုဆောင်ရွက်နိုင်ဖို့အတွက်တော့ကြိုတင်ပြင်ဆင်မှုတွေလုပ်နေပါတယ်ခင်ဗျာဟုတ်ကဲ့ပါဗျာချိန်ပေးပြီးတော့ဘောင်ဆွေးနွေးပေးတဲ့ကိုဒီဇာဆန်ကိုဝေမူးနိုင်မျှော်လုံးကိုအထူးပဲကျေးဇူးတင်ပါတယ်ဘေးရန်အန်ဒရယ်ဘောင်ကကင်းဝေးကြပါစေလူချင်းနဲ့ပန်းတိုင်ကိုအရောက်လမ်းတက်နိုင်ကြပါစေခင်ဗျာဟုတ်ကဲ့ကျွန်တော်တို့ကလည်းဖုန်းကိုကျေးဇူးတင်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ခင်ဗျာ